မင်္ဂလာပါခင်ဗျာကချင်ပြည်နယ်ဖားကံမြို့နယ်ရဲ့ကရင်အနံ့ပါစကံလေးချောင်းတိုက်ခိုက်ခံရာတရုတ်နိုင်ငံရဲ့ခပတ်တကွင်းလမ်းတစ်စင်းစီမံကိန်းအစီအွေအမြင်ရတဲ့မြန်မာနယူဂရိုနီကယ်အော်တိုဘတ်စက်ကုန်မြို့ဝင်မုံမခဆောင်မကိုစတင်ဖတ်ကြားပေးပါတော့မယ်ကချင်ပြည်နယ်ဖားကံမြို့နယ်ကကရင်တပ်မဟာကိုနယ်မြေတွေကအနံ့ပါစကံကိုအော်တိုဘားလ16ရက်နေ့မှာစစ်ကောင်စီတပ်တွေကလေးချောင်းတိုက်ခ
ကျင်းတဲ့တဲ့ဌာနတွေကဖော်ပြထားကြပြီးကရင်ကတော့အရေးအတွက်တွေကိုထုတ်ဖော်ပြောဆိုတီးပြခြင်းမရှိပါဘူးရှမနေ့အောက်တိုဘာလ9ရက်နေ့ကလည်းအနမ်ပါကကရင်ရေးထူထောင်ခြင်းနှစ်ပတ်လည်ထိမ့်မှတ်ကိတာပြောပြပွဲကိုစစ်ကောင်စီကလေကြောင်းနဲ့တိုက်ခိုက်ခဲ့ပြီးနောက်လူသားစင်းနဲ့ခြေသေးဆုံးရာနဲ့ခြေတန်းရခဲ့တဲ့ဖြစ်ရလည်းဖြစ်ပွားခဲ့ပြီးတနည်းပြဖို့သတင်းတစ်ပတ်လိုအခုလိုအော
တဲ့ဒေတာတစ်ခုလည်းဖြစ်ပါတယ်။ဖားကန်ဒေတာမှာရေမစေးကြောက်ရှာသူလို့အဲ့ဒီဒေတာမှာခေါ်ဝင်နေကြတဲ့စွန့်ပစ်မြေစာတွေတဲကကြောက်စိမ့်ရှောက်ပေးသူတိုင်းကနန်းနဲ့ချီရှိပြီးကြောက်စိမ့်တူဖို့ရောင်းဝယ်လုပ်ငန်းအပေါ်အမိပြုကစားတော့ဆိုင်ကာရာအိုကေမူရစ်စေဝါအစရှိတဲ့လုပ်ငန်းသီးသီးမှာလောက်ကင်နေသူတိုင်းကနန်းနဲ့ချီရှိနေတာလည်းဖြစ်ပါတယ်။ရေမစေးကြောက်ရှာတဲ့သူအဖြစ်အံမွေဖို့မြန်မာနိုင်ငံရဲ့ဒေသတည်တည်ကလာရောက်ကြတာဖြစ်ပြီးရခိုင်ပြည်နယ်မန္တလေးတိုင်းမကွေးတိုင်းဧရာဝတီတိုင်းချင်းပြည်နယ်စသဖြင့်လူမျိုးစုနဲ့ဘာသာမတူတဲ့သူတွေတိုင်းကနန်းနဲ့ချီနေတိုင်းလောက်ကင်စားတောင်းနေကြတာလည်းဖြစ်ပါတယ်။တရုတ်နိုင်ငံဘေကျင်းမြို့တော်မှာကျင်းပနေတဲ့ကပတ်တကွင်းလန်ဒစင်းလို့ဆိုတဲ့ကပားကြီးရဲ့တိုက်ကြီးတွေကိုဖျက်ဆီးဆက်သွယ်ထားမဲ့ကုန်သွယ်မှုကွန်ရက်စီမံကိန်းနဲ့ပတ်သက်တဲ့တတိယအကြိမ်စည်းဝေးကိုနိုင်ငံတကာကောင်ဆောင်တွေဖိတ်ကြားပြီးကျင်းပတာလည်းဖြစ်ပါတယ်။အခုစီဝေးမတိုင်ခင်2019ခုနှစ်ကကျင်းပစဉ်ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆက်စုကြည်တက်ရောက်ခဲ့တာလည်းဖြစ်ပါတယ်။အခုဒီချိန်မှာတော့စစ်ကောင်စီရဲ့ဥက္ကဋ္ဌမင်းအောင်လှိုင်ကိုယ်တိုင်တက်ရောက်ခြင်းမပြုဘဲစစ်ကောင်စီဘက်ကပေးပို့တဲ့ဆက်သွယ်ရေးဝင်ကြီးဖြစ်သူဗိုလ်ချုပ်ကြီးမြထုံးဦးကိုဆီလွတ်တက်ရောက်စေတာဖြစ်ပါတယ်။မင်းအောင်လှိုင်အနေနဲ့၎င်းကိုတိုက်ရိုက်ဖိတ်ကြားခြင်းမဟုတ်လို့တက်ရောက်ခြင်းမရှိတာလားသူမဟုတ်တရုတ်နိုင်ငံနဲ့ဆက်ဆံရေးကရုရှားမြန်မာဆက်ဆံရေးလောက်အရေးထားခြင်းမရှိလို့ဝင်ကြီးအဆင့်ကိုဆီလွတ်တက်လာဆိုတာတဲတဲကိုကွယ်မသိရသေးပါဘူးမြန်မာနိုင်ငံဘုံအိန္ဒိချင်းတွေလည်းဖြစ်တယ်လို့ကမ္ဘာမှာအင်အားကြီးနိုင်ငံတစ်နိုင်ငံလည်းဖြစ်တယ်တရုတ်နိုင်ငံနဲ့ဆက်ဆံရေးအရေးကြီးတယ်ဆိုတာစစ်ကောင်တီကောင်းဆောင်နားလည်ပေးမယ်ပြီးခဲ့တဲ့ဆယ်စုနှစ်တွေအတွင်းမြန်မာအရေးကိစ္စတွေဖြစ်တဲ့တရုတ်နယ်စပ်အခြေဆိုင်တဲ့တိုင်းဒေသလက်နက်ကိုင်ဖွဲ့တွေပေါ်ဩဇာညောင်းတာမြန်မာညီညာရေးဖြစ်စဉ်မှာတရုတ်ရဲ့ဖြစ်စေခြင်းနဲ့လမ်းကြောင်းစားတဲ့ကိစ္စရပ်တွေနဲ့ဆက်နွယ်ပြီးတရုတ်နိုင်ငံအပေါ်ပို့ကြတယ်လို့ခန်းစားမှုမျိုးမြန်မာစစ်ကောင်းဆောင်မှာရှိနေတာဖြစ်ပါတယ်ဒီလိုခန်းစားမှုမျိုးတွေကြောင့်မြန်မာနဲ့အိနေချင်းမဟုတ်တဲ့ကမ္ဘာအင်အားကြီးနိုင်ငံတစ်နိုင်ငံဖြစ်တဲ့ရုရှားကိုအောက်ကျခံကပေါင်းသင်းနေတဲ့သဘောမျိုးလိုလည်းကောက်ချက်ချနိုင်ပါသေးတယ်ယခုကျင်းပတဲ့တတိယကြိမ်ဖိုရမ်ကိုအာရှအလယ်ပိုင်းပိုလန်မှလမ်းကြောင်းပေါ်ကအာဖဂန်နစ္စတန်နိုင်ငံရဲ့လက်ရှိတာလီဘန်အစိုးရနဲ့ယူကရိန်းစစ်ဖြစ်ပွားနေတဲ့ရုရှားနိုင်ငံတို့ကလည်းတက်ရောက်မှဖြစ်ပါတယ်။စစ်ကောင်စီခေါင်းဆောင်အနေနဲ့တရုတ်နိုင်ငံကအခုဖိုရမ်ကိုတက်ရောက်ခြင်းမရှိပေမဲ့မကြသေးခင်ရက်ပိုင်းကရခိုင်ပြည်နယ်ကြောက်ဖြူမြို့သို့တွားရောက်စဉ်အတွင်းကြောက်ဖြူအထူးစီးပွားရေးဆောင်စီမံကိန်းကိုအရှိန်မြင့်ဆောင်ရွက်ဖို့ပြောဆိုခဲ့တယ်လို့သတင်းတွေမှာဖော်ပြထားပါတယ်။အထူးစီးပွားရေးဆောင်စီမံကိန်းကိုအရှိန်မြင့်ဖို့ပြောဆိုခြင်းဟာတရုတ်နိုင်ငံကိုသဘောကျအောင်ရည်ရွယ်ပြောဆိုတာလားသို့မဟုတ်အထူးစီးပွားရေးဆောင်စီမံကိန်းကိုလှုပ်ဆောင်ပြီးစီးပွားရေးကိုအလေးထားဆောင်ရွက်နေတယ်ဆိုတာပြသချင်တာကြောင့်လားဆိုတာတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးဒီအထူးစီးပွားရေးဆောင်စီမံကိန်းကိုအကောင့်ထည့်ပေါ်ဖို့ရမှာကြောက်ဖြူရင်နဲ့စိတ်ကံကတည်ကြဆိုပေမဲ့လည်းမြန်မာနိုင်ငံလေပိုင်းနဲ့မြောက်ပိုင်းကိုဖျက်ဆီးသွားတဲ့လမ်းကြောင်းတစ်လျှောက်မှာလက်နက်ကင်တိုက်ပွဲတွေဖြစ်ပွားနေတဲ့အခြေအနေကဒီစီမံကိန်းအောင်မြင်ဖို့ရာအတားအဆီးတွေဖြစ်နေမှာဖြစ်ပြီးတရုတ်နိုင်ငံအနေနဲ့လည်းမြန်မာနိုင်ငံတွင်းကလက်နက်ကိုင်တိုက်ပွဲတွေရပ်ဆဲစေခြင်းနဲ့အကြောင်းရင်းမှာအခုလိုကပတ်တကွင်းလန်ဒစင်စီမံကိန်းမှာပါဝင်နေတဲ့မြန်မာနိုင်ငံတွေကအစိတ်အပိုင်းတွေကိုအကောင့်ထည့်ဖို့နိုင်ဖို့နဲ့ဆက်နွယ်နေရဆိုတာထင်ရှားနေတာဖြစ်ပါတယ်ခင်ဗျာ။